မြန်မာနိုင်ငံမှာရွှေတက်ထူတူးဖော်ရေးလုပ်ငန်းတွေအပါအဝင်တက်ထူတူးဖော်ရေးလုပ်ငန်းတွေအတွက်အစိုးရကတရားဝင်ခွင့်ပြုထားတာတွေရှိသလိုတရားမဝင်တက်ထူရှာဖွေရေးလုပ်ငန်းတွေဟာလည်းအင်းနဲ့အားနဲ့ကိုရှိနေတာဖြစ်ပါတယ်အစိုးရကအကြီးစားတက်ထူရှာဖွေရေးလုပ်ငန်းတွေကိုတရားဝင်ခွင့်ပြုထားပြီးလိုင်စင်ထုတ်ပေးထားပါတယ်အသေးစားတူးဖော်ရေးလုပ်ငန်းတွေကိုတော့အောက်ခြေအာဏာပိုင်တွေကခွင့်ပြုပေးထားသလိုတရားမဝင်တူးဖော်နေတာတွေလည်းရှိနေတာဖြစ်ပါတယ်ကချင်ပြည်နယ်မိုးညင်းမြို့နယ်ထဲမှာရှိတဲ့မိုင်းနှောင်ရွှေရင်းနယ်အပအဝင်အင်းတော်ကြီးဒေသပတ်ဝန်းကျင်မှာရှိတဲ့ရွှေတက်ထူတူးဖော်ရေးလုပ်ငန်းတွေအားလုံးဟာတရားဝင်ရွှေတူးဖော်နေတဲ့လုပ်ငန်းတွေဖြစ်ပါတယ်။အစိုးရကခွန်မရသလိုနိုင်ငံတော်အတွက်ဝင်ငွေပေးနေတဲ့လုပ်ငန်းတွေလည်းမဟုတ်ပါဘူး။ကျွန်တော်တို့မြန်မာနိုင်ငံတော့ရှုပ်ထွေးပါတယ်တရားဝင်ဆိုတဲ့အပိုင်းမှာသူတို့ခွင့်ပြုတဲ့အပိုင်းကိုတရားဝင်လုပ်လို့ရတယ်။နောက်ပိုင်းတစ်ခုကဒီတကယ့်ကိုပိုင်ရှင်ဖြစ်တဲ့ဒေတာခံတွေအတွေ့တော့တရားဝင်လုတ်ခွင့်မရှိတဲ့အပိုင်းကိုအများရှိတယ်။သူတို့ခွင့်ပြုချင်တဲ့လူကိုနေပြည်တော်ကနဲ့ဒီအစိုးရကနဲ့ဒီနဲ့သူတို့သဘောတူညီမှုရယူလို့ရှိရင်အားလုံးကတရားဝင်ခွင့်ပြုတယ်။ဒါကြောင့်ရှုပ်ထွေးတဲ့တရားဝင်ဆိုတဲ့ဟာမြန်မာနိုင်ငံမှာထွက်ရှိနေတဲ့သဘောဝတန်စာတတွေရဲ့40ရာခိုင်နှုန်းဟာကချင်ပြည်နယ်ကထွက်ရှိနေတာဖြစ်ပါတယ်။ကျွန်တော်တို့သွားခဲ့တဲ့အင်းတော်ကြီးဒေတာပတ်ဝန်းကျင်ဟာကချင်ပြည်နယ်တဲကရွှေတက်ထုအများပြားထွက်ရှိတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ရွှေရင်းနေကြောင့်ဒေသခံတွေအကျိုးခံစားခွင့်ရတယ်ဆိုတာမရှိတဲ့လောက်နည်းပါးလှပါတယ်။ရွှေရင်းနေကြောင့်သာရေရှားပါတာတွေကြေးရွာရဲ့အဓိကအားထားရတဲ့ခေါင်းနှုံချောင်းတိမ်ငေါပျက်စီးတာတွေနဲ့လယ်မြေပျက်စီးတာတွေနဲ့သာရင်ဆိုင်နေရတာဖြစ်ပါတယ်။မိုင်းနှောင်ရွှေရင်းနေကိုရန်နာပြရမလား။ဒါမှမဟုတ်ဘယ်လိုပုံစံမျိုးနဲ့လုတ်ကင်သွားမလဲဆိုတာအခုဒီဘဒူးမှာတီးကြတဲ့အဖြစ်မပေးနိုင်သေးပါဘူးအဲ့တော့ကျွန်တော်တို့ကဒီတရားစာသားကိစ္စကိုတော့ဒါအလေးနဲ့ထားနေတယ်အခုကတရားစာသားဒီရဲ့ပိုင်ရှင်ကပြည်နယ်သားတွေဖြစ်တယ်လေပြည်သူလူထုဖြစ်တယ်အဲ့တော့အခုချိန်ထိကတော့အဲ့ဒီပြည်သူလူထုကတရားစာသားစီကအကျိုးအမြတ်တွေခံစားရတာအမှန်တန်နည်းတယ်မရှိတော့လို့ကျွန်တော်ပြောလို့ရတယ်ဗျဒါကဘာကြောင့်လဲဆိုလို့ရှိရင်ဒါကျွန်တော်ကကင်တွေပုံကင်တဲ့နည်းပေါ့ဒီပြတ်ဒီတရားစာသားကိုဒါကျွန်တော်တို့ကအစိုးရအနေနဲ့ဒီတရားဥပဒေစုမရဲ့စနစ်တကျလုံးဝဖြစ်မယ်ဆိုတော့ဒါတည်တည်ပြနေတာပေါ့မြန်မာနိုင်ငံအထွေးမှာရွှေအပါဝင်တက်ထူတူးဖော်ရေးလုပ်ငန်းတွေကိုမြန်မာနိုင်ငံဧရိယာရဲ့တရားခံနှုန်းနီးပါးလောက်သာခွင့်ပြုထားတယ်လို့တက်ထူတွင်ဝန်ကြီးဌာနတာဝန်ရှိသူတဦးကကျွန်တော်တို့ကိုပြောပါတယ်ကျွန်တော်တို့တွားရောက်လေ့လာခဲ့တဲ့အင်းတော်ကြီးဒေသကရွှေရင်းတွေအပါအဝင်မြန်မာနိုင်ငံနေရာဒေသအသီးသီးမှာရှိတဲ့တက်ထူတူးဖော်ရေးလုပ်ငန်းတွေကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှုလူမှုဘဝတွေပေါ်အကျိုးသက်ရောက်မှုအခြေအနေတွေနဲ့ပတ်သက်ပြီးအခုချိန်ထိအစိုးရကတိတိကျကျလေ့လာဆန်းစစ်ထားတာမျိုးမရှိသေးပါဘူးကျွန်တော်တို့တွားရောက်လေ့လာခဲ့တဲ့ကချင်ပြည်နယ်အင်းတော်ကြီးဒေသတစ်ဝက်ကရွှေရင်းတွေဟာအသေးစားတက်ထူတူးဖော်ရေးလုပ်ငန်းတွေဖြစ်ပေမဲ့မျိုးစီလွားပျက်စီးမှုဟာဧကတပေါင်းကျော်အထိကိုပျက်စီးနေပြီဖြစ်ပါတယ် So we can support qualitative data again to this inspection in the future Eco Tableau ခေါ်တဲ့စိမ့်လန်းအမိမြေဖွံ့ဖြိုးတိုးတက်ရေးအသင်းရဲ့လေ့လာတွေ့ရှိချက်တွေရရွှေအပောင်ဝင်တက်ထူတူးဖော်ရေးလုပ်ငန်းတွေကြောင့်မြန်မာနိုင်ငံရဲ့ဧရိယာတိရကန်နှုံးလောက်မှာတက်တော့နဲ့မြေစီလွားတွေတိုက်ရိုက်ပျက်စီးသွားခဲ့ပါတယ်ဒါဟာဓာတ်ရအကျိုးတက်ရောက်တဲ့ဧရိယာသာဖြစ်ပါတယ်ရွှေရင်းနေကြောင်းချောင်းတွေပျက်စီးတာတွေရေရှားပါလာတာတွေဒေသခံတွေကျန်းမာရေးထိခိုက်တာတွေစတဲ့နောက်ဆက်တွဲဖြစ်တဲ့ဆိုးကျိုးတက်ရောက်တဲ့အခြေအနေတွေမပါသေးပါဘူးတိုက်ရိုက်ဟိုထိခိုက်ကြတဲ့ area ကျန်နေပြောရင်တော့တရာခိုင်နှုန်းလောက်ပဲရှိတယ်ပေါ့တော်တော်လည်းပဲအဲထဲမှာဘာမပါဘူးလဲဆိုတော့ဒီရွှေလုပ်ငန်းတွေမှာသုံးတဲ့ဓာတုဗေဒပစ္စည်းတွေကြောင့်เนาะဟိုရေညင်ညမ်းသွားတာတွေကျန်တဲ့နေရာတွေမှာတွားပြီးတော့ပတ်ဝန်းကျင်ညင်ညမ်းသွားတာတွေပေါ့เนาะဆက်ဆက်ပတ်ဝန်းကျင်ညင်ညမ်းသွားတဲ့ area တွေကတော့ကျွန်တော်တို့ဟိုတိုင်းတာနိုင်ခြင်းမရှိသေးဘူးပေါ့အဲ့တော့တိတိကျဒီတက်တုလုပ်ငန်းကြောင့်ထိခိုက်ခံရတဲ့နေမျိုးကိုတတ်မှတ်ပြောဖို့ကတော့မပြောနိုင်သေးဘူးမိုင်းနှောင်ရွှေရင်းနေကြောင်ဖြစ်လာတဲ့ဆိုးကျိုးတွေဟာမိုင်းနှောင်ဒေသတစ်ခုတည်းခံစားရတာမဟုတ်ပါဘူးမိုင်းနှောင်ရွှေရင်းကနေထွက်လာတဲ့တက်ထုတက်တွေပါဝင်တဲ့စွန့်ပစ်ရေဆိုးရေညစ်တွေဟာမိုင်းနှောင်ရွာရဲ့သုံးပိုင်ကျော်လောက်မှာဝေးတဲ့အာဆီယံအမွေနစ်စင်းဝင်အင်းတော်ကြီးကန်တဲ့ကိုစီးဝင်နေတာဖြစ်ပါတယ်အင်းတော်ကြီးကန်တဲ့မှာဧကရာနဲ့ချီတဲ့ရွှွန့်နှုံမြေတွေဖြစ်လာသလိုနေ့စဉ်လည်းညီရဲတဲ့ရွှွန့်နှုံရေတွေစီးဝင်နေတာကြောင့်အင်းတော်ကြီးကန်ဆက်မှာရှိတဲ့ကြီးရွာပေါင်းများစွာရဲ့အဓိကအားထားအသက်မွေးဝမ်းကြောင်းပြုနေတဲ့တငါလုပ်ငန်းနဲ့နေထိုင်မှုပုံစံတွေပျောက်ကွယ်ပြောင်းလဲသွားနိုင်တဲ့အထီးကိုမိုင်းနှောင်ရွှေရင်းတွေကချိမ့်ချောက်နေတာဖြစ်ပါတယ်
တကယ်လို့များရှူတိဘောလောက်ကတည်းကရက်သွားရင်တော့မှပဲဒီရဲ့ကျွမ်းကြံခဲ့တဲ့အနေနဲ့တည်းကနောက်ထပ်၄50နဲ့ဆက်ပြီးအနေကျနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ကအဲ့ဒီခေါင်းတောင်ချောင်းပေါ်အလွယ်ပြောရရင်ခေါင်းတောင်ချောင်းနဲ့ဒီထဲကနေပြီးတော့ကန်တဲ့ကိုမရောက်ခင်မှာကျွန်တော်တို့တနေရာမှာနှုံးသား10မျိုးပေါ့စန်တီမန့်ဒီပုံပေါ့အဲ့ဒါမျိုးလေးတွေကိုကျွန်တော်တို့ကဟိုဂျာမနီမှာလုပ်တဲ့နည်းပညာမျိုးနဲ့လုပ်မယ်ဆိုလို့ရှိရင်တော့အဲ့ဒီကန်တဲ့ကိုဒီအနေကျတာတို့နောက်ပြီးတော့ဒီဓာတုပစ္စည်းတွေပါ၄ကမ်မီကယ်တွေပါ၄ကြတာတဲ့ဥစ္စာတွေတော့နည်းသွားမယ်လို့ယူဆပါတယ်အင်းတော်ကြီးရေတိန်ဒေတာရေကန်ကြီးဆိုတာမြန်မာနိုင်ငံကချင်ပြည်နယ်ထဲမှာရှိနေတယ်ဆိုပေမဲ့အာဆီယံနိုင်ငံတွေရဲ့အမွေအနှစ်တစ်ခုဖြစ်ပါတယ်အင်းတော်ကြီးကန်ရဲ့အထက်ပိုင်းမှာရှိတဲ့မိုင်းနှောင်ရွှေတွင်းတွေကနေရွှေနှုံရေတွေနှိမ့်စင်စည်းဝင်နေမှာဆိုရင်ဒေတာကန်လူသားတွေအပါအဝင်တက်ရှိတော်ဝါတွေရဲ့အနာဂတ်ဟာမကြေကြာတော့ပါဘူးလူတွေအမျက်တနှိုးတန်ဖိုးထားဝစ်စင်တဲ့ရွှေရဖို့အတွက်လူတွေမှီခိုးရတဲ့တက်တော်မြေစီလွှာနဲ့မြေချောင်းတွေပျက်စီးပြတ်ကွက်သွားတဲ့အထိပေးဆက်လိုက်ရပြီဖြစ်ပါတယ်အင်းတော်ကြီးကန်နဲ့တောတောင်တဘာဝပတ်ဝန်းကျင်ရေရှည်တည်တန်းစေဖို့အတွက်ဆိုရင်ရွှေရင်းတွေကိုဥပဒေနဲ့ကြက်မှတ်ပြီးအရေးယူကင်တွယ်မှသာတဘာဝတောတောင်တွေကြံငဲ့မှာဖြစ်ပါတယ်လက်ရှိအချိန်တိုင်းစိတ်ရန်နေရာကြီးတွေတုံးပြီးအချိန်ဟုန်နဲ့တူးဖော်နေမှာဆိုရင်တစ်တော်တွေလည်းပျောက်ွယ်သွားမှာဖြစ်တယ်လို့အာဆီယံအမွေနှစ်စင်းဝင်အင်းတော်ကြီးကန်ဟာလည်းမကြခင်ပျက်စီးတော့မှာဖြစ်ပါတယ်ခင်ဗျာ